ใช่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 ใ
တာရတယ်။ဒါရောက်ပြီလားလေးရပါတယ်။တောင်းဝင်စံတာ၃ပါ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒီက10ရက်နေ့ကြာပွဲရှိပါတယ်။နောက်ပြီးတော့ဆရာမရဲ့နောက်ကကြာပွဲကြီးကြာပွဲဟုတ်ကြာပွဲကိုဒီမျိုးဆိုချင်ကလေးရှိနေပြီ။အဲ့ဒီမျိုးနဲ့ပါကျွန်တော်ကဒီဇင်ဘာ29ရက်နေ့တော့ဇန်နဝါရီနောက်ပြီး24ဇန်နဝါရီ10ရက်နေ့ကြာပွဲကြီးတယ်။နောက်ကလာပိုင်းစလီရနေတဲ့ကန်စားပြောင်းလာရမှာခါတာလက်ကြီးမှာရှိနေတယ်ဟုတ်ပါတယ်စကြောင်းစကြောင်းဟုတ်ပါတယ်ကလာပိုင်းရရင်ဒီလိုခက်တွေ့လို့ရတယ်တရားကကျိုးနေကိုသိရရင်လည်းလာခဲ့ပါလားခဲ့ပါအဲပြီးတော့ Happy Birthday Happy Birthday Happy Birthday ဟာမဟာ Happy Birthday တိုက်တိုက်တိုက်ပါတော့ဝင်းနေမှာဒီကတိကမှာအများကြီးကြည့်လေဖန်တီးတတ်ပါတယ်နော်တကယ်တရားကောင်းတဲ့လိုက်ကြည့်ပါဆက်ကြည့်ပါစာကတွေ့ပါမယ်